ဖလင်းနဲ့နောက်ဆုံးရိုက်ထားတဲ့မြန်မာရုပ်ရှင်စကားကိုတင်ထောင်သွားတဲ့လေးလံတင်ရောင်းချခဲ့ပါတယ်တွန်ညိုမာကတက်ကသတင်းပေးပို့ထားပါတယ်ရှင်။ မြန်မာနိုင်ငံရုပ်ရှင်စီယုံရမုံငွေအတွက်ရိုက်ကူးခဲ့တဲ့ချစ်သူများအစီအရုံရုပ်ရှင်စကားကိုလေးလံတင်ရောင်းချခဲ့တာဖြစ်ပါတယ်။အမှုဆောင်အဖွဲ့အသစ်ပြန်နေမဖွဲ့စည်းခင်မှာဝယ်ယူထားတဲ့ဖလင်တွေနဲ့ဒီရုပ်ရှင်စကားကိုရိုက်ကူးခဲ့တာပါ။ရှေ့ကအမှုဆောင်နေရနေပြီးတော့ဖလင်တွေဝယ်ထားတဲ့ခါကျတော့ဖလင်ကနှစ်ထုံးသုံးထုံးစားတော့အဲ့မှာရှိနေတယ်။အဲ့ဒီကဖလင်ဆိုတဲ့အ
တန်းလေးမှာပေါ့ငါတို့ကာရခရဲလိုက်ချင်ကောင်းမယ်ဆိုတော့အစည်းအဝေးဆုံးဖြတ်ချက်နဲ့တိုင်ပင်ပြီးမှဒီကားလေးကိုရိုက်ဖြစ်တာလေလံတင်ရောင်းချမဲ့အကြောင်းကိုရုပ်ရှင်ထုတ်လုပ်တဲ့ကုမ္ပဏီတွေကိုအကြောင်းကြားခဲ့ပေမဲ့လာရောက်ချင်းမရှိတာမို့လေလံဆွဲသူတဦးကိုသာကျန်းကျန်းစီ1300နဲ့ရောင်းချခဲ့တာဖြစ်ပါတယ်ဒီဇာကားကိုဒါရိုက်တာဟင်းစိုးကရိုက်ကူးထားပြီးဇက်လန်နဲ့ဇက်ညွန့်ကိုတော့စုဩချင်တဲ့နေစိုးတော်တို့ကရေးသားထားတဲ့အချစ်ဟာသာဇက်မြူကားဖြစ်ပါတယ်နောက်တစ်ခုကဇက်ကလီးရဲ့တော်တော်လက်လက်နဲ့ဖြစ်ပြီးတော့ဟာသာဆိုပေမဲ့လည်းသူကသုံးချိုးနှစ်ချိုးလောက်ဟာသာလုပ်ပြီးတော့ဒရမာလေးနဲ့ချိုးထားတဲ့အတွက်အဲ့သူကဟိုဘယ်လိုခေါ်မလဲဇက်ကလေးကသူ့အနေနဲ့သူတက်တက်ရရဖြစ်ပြီးတော့ပျော်ရွှင်စရာကောင်းတဲ့စိုက်အင်းလေးတစ်ခုဖြစ်ပါတယ်ဒါကြောင့်မလို့ပြည်သက်နေအနေနဲ့ဒီလိုစုံစုံလင်းလင်းနဲ့တရုတ်ဆောင်ပေါင်းများစွာနဲ့ရိုက်ထားတဲ့ဇက်ကားမျိုးကိုတော့အဲကြည့်ပြအောင်ကြည့်ပါလို့ဥအနေနဲ့ဒီလိုလေးတိုက်တွန်းပြရစီလေလံပွဲကိုမြန်မာနိုင်ငံရုပ်ရှင်အစည်းအရုံးမှာမက်လ20ရက်နေ့ကကျင်းပပြုလုပ်ခဲ့တာဖြစ်ပါတယ်ရှင်ကျွန်မညိုမာတက်ကသတင်းပေးပို့ထားတာပါ